ပြန်မဆက်တနာကျင်နာတော်မူသောမဟာကရုဏာတော်ရှင်ဖြစ်တော်မူသောအလရှင်မြတ်၏နာမတော်ဖြင့်အစပြုပါ၏အလရှင်မြတ်၏မိန့်တော်သည်ရောက်ရှိလာခဲ့ကြပြီသို့ဖြစ်ပေရာအသင်တို့သည်ယင်းအမိန့်တော်ကိုအလင်းစလိုမတောင်းကြကုန်လင့်ထိုရှင်မြတ်သည်ယင်းမူရှိရတို့တွဲဖက်နိုင်ရှင်ကိုးကွယ်လက်ရှိကြသူတို့မှတန်ရှင်းစင်ကြယ်မြင့်မြတ်လှပေတော်မူသည်ထိုရှင်မြတ်သည်မိမိအမိန့်တော်ဖြင့်မိမိကျွတ်များအနက်မှအလိုရှိတော်မူသောသူများထံမလာဤကာကောင်းကင်တမန်များအားဝဟီအမိန့်တော်နှင့်တကွဆင်းသက်လာရောက်စေတော်မူ၏ထိုအမိန့်တော်မှာအသင်နဗီတမန်တော်တို့သည်ဧကံစင်စစ်ငါအရှင်မြတ်မှတပါအခြားကိုးကွယ်ရာအလင်းမရှိရာငါအရှင်မြတ်အားသာလျှင်ကြောက်ရွံ့ကြရမည်ဟုသတိပေးနှိုးဆော်ကြလေကုန်ဟူ၍ဖြစ်သည်ထိုရှင်မြတ်သည်မိုးကောင်းကင်များကို၎င်းပထဝီမြေကို၎င်းမှန်ကန်သောရည်ရွယ်ချက်နှင့်တကွဖန်ဆင်းတော်မူခဲ့လေသည်ထိုရှင်မြတ်သည်၎င်းတို့တွဲဖက်နှံ့ရှင်ကိုးကွယ်လျက်ရှိသည့်တို့တဲ့မြင့်မြတ်လှတော်မူပေသည်ထိုရှင်မြတ်သည်လူသားကိုကလလရေကြီးတစ်စက်ဖြင့်ဖန်ဆင်းတော်မူခဲ့လေသည်သို့ဖြစ်ပါလေ၎င်းတို့သည်ယုတ်တည်ထင်ရှားသောအန်တုသူဖြစ်လာ၏၎င်းပြင်ထိုရှင်မြတ်သည်အခြေလျောင်းတိရစ္ဆာန်များကိုလည်းဖန်ဆင်းတော်မူခဲ့လေသည်အသင်တို့ဖို့ထိုခြေလျောင်းတိရစ္ဆာန်များ၌အနွေးတယ်သည်၎င်းအခြားအကျိုးကျေးဇူးများသည်၎င်းရှိပေသည်ထိုမှတပါအသင်တို့သည်ယင်းခြေလျောင်းတိရစ္ဆာန်များအနက်မှပင်စားပွဲရာများကိုစားသုံးကြကုန်၏၎င်းပြင်အသင်တို့ဖို့ယင်းခြေလျောင်းတိရစ္ဆာန်များတွင်အသင်တို့သည်၎င်းတို့ကိုညနေပန်းတွင်စကြဲမှအိမ်သို့ပြန်သွင်းလာကြသောအချိန်၌၎င်းအသင်တို့သည်နည်းနည်းရန်နှင့်စကြဲသို့လွှတ်သောအချိန်၌၎င်းနှစ်လိုပဲအကြောင်းလည်းရှိပေသည်ထိုမှတပါယင်းခြေလျောင်းတိရစ္ဆာန်များသည်အသင်တို့၏ဝင်စီစလက်များကိုအသင်တို့အလွန်မင်းခဲယဉ်စွာသာလျှင်ရောက်ရှိနိုင်ကြမည်ဖြစ်သောမြို့ရွာသို့တည်ပိုး၍ပို့ဆောင်ပေးခြင်းကိုလည်းပြုကြကုန်၏ဧကံစင်စစ်အသင်တို့၏အရှင်မြတ်သည်အလွန်တရာနူးညံ့သိမ်မွေ့တော်မူသောအရှင်အလွန်တရာတနာကျင်နာညှာတာတော်မူသောအရှင်ဖြစ်တော်မူပေသည်၎င်းပြင်ထိုအရှင်မြတ်သည်ပင်မြင်းလာနှင့်မြည်လိစ္ဆာန်များကိုလည်းအသင်တို့ကိုစီးနှင်းကြရ၎င်းအသင်တို့ဖို့လှပတည်နှင့်မှုရှိစေရန်၎င်းဖန်ဆင်းတော်မူခဲ့လေသည်ထိုနည်းတူသာထိုရှင်မြတ်သည်အသင်တို့မသိကြသောမြောင်များစွာသောအရာများကိုလည်းဖန်ဆင်းတော်မူလေသည်စင်သစ်တော်ကဖြောင့်မတ်မှန်ကန်သောလမ်းကိုပြတော်မူရန်မှာအလရှင်မြတ်ပေါ်၌သာလျှင်တည်ရှိပေသည်စင်စစ်ဒိုလမ်းများ၌ကွေ့ကောက်သောလမ်းများလည်းရှိပေသည်တို့ရတဲ့အကယ်၍သာထိုရှင်မြတ်သည်လိုရှိတော်မူခဲ့ပါလျှင်အသင်တို့အားလုံးကိုတရားလမ်းမှန်ပေါ်သို့ပြတော်မူပြီးဖြစ်ပေသည်တနည်းဖြောင့်မှန်သောသာသနာလမ်းသည်သာလျှင်အလရှင်မြတ်ထံသို့ရောက်သည်၎င်းပြင်အချို့လမ်းများသည်ကွေ့ကောက်သည်လည်းရှိသည်ထိုရှင်မြတ်လိုတော်ရှိတော်မူခဲ့ပါလျှင်အသင်တို့အားလုံးကိုလူရပန်းနိုင်သို့မုတ်ချပို့ဆောင်တော်မူခဲ့ပြီဖြစ်၏ဌာနဝီကိုမိသည်ထိုအလရှင်မြတ်သည်ပင်အသင်တို့ဖို့မိုးကောင်းငင်မှရေကိုချပေးတော်မူသောအရှင်ဖြစ်တော်မူ၏ထိုရေမှပင်အသင်တို့သည်တောက်သုံးရကုန်၏ထို့ပြင်ထိုရေချောင်းပင်တစ်ပင်မြက်ပင်စသည်တို့မျိုးမျိုးသောအပင်များလည်းပေါက်ရောက်လာလေသည်အသင်တို့သည်ထိုပင်များ၌လိစ္ဆာန်များကိုထိန်းချောင်းကြလေသည်ထိုရှင်မြတ်သည်အသင်တို့အကျိုးငါထိုရေဖြင့်ကောက်ပေးသည့်နံများကို၎င်းတန်လွင်ပင်များကို၎င်းစွန်လွန်ပင်များကို၎င်းစပြစ်ပင်များကို၎င်းတိနံမျိုးစုံတို့ကို၎င်းပေါရောက်စေတော်မူ၏ဧကံမလဲဤသည်၌စဉ်းစားဆင်ခြင်ချင်းချင်းသုံးသပ်သူတို့အဖို့အမှန်ပင်တက်တဲ့လက္ခဏာသည်ရှိကြသည်၎င်းပြင်ထိုရှင်မြတ်သည်ပြင်လင်အသင်တို့အကျိုးငါညင့်ကို၎င်းနေ့ကို၎င်းဒုတိယနေမင်းကို၎င်းလဆန္ဒကို၎င်းအမိန့်ကိုလိုက်နာစေတော်မူခဲ့၏ထိုမှတပါကျေနက္ခတာယာတို့သည်လည်းထိုရှင်မြတ်၏မိန့်တော်နှင့်လိုက်နာစေခြင်းကိုခံခဲ့ကြရပြီဖြစ်၏ဧကံမလဲဤသည်၌နားလေကြားကုန်သောသူတို့ဖို့တတိတရကများသည်တည်ရှိကြပေသည်ထိုမှတပါထိုရှင်မြတ်သည်အသင်တို့အကျိုးငါပထဝီမြေ၌ဖန်ဆင်းထားတော်မူသောအရာများကိုလည်းအမိန့်ကိုလိုက်နာစေတော်မူခဲ့လေသည်ထိုအရာဝတ္ထုများ၏အသွေးအရောင်မျိုးမီရတာယနံ့စသည်တို့မှာတစ်ခုနှင့်တစ်ခုမတူကွဲပြားခြားနားလျက်ပင်ရှိကြပေသည်မုတ်ချဧကံဤသည်၌တရားကြသူတို့ဖို့အမှန်ပင်တတိတာရကသည်ရှိကြသည်
စင်စစ်မှမူကားထိုရှင်မြတ်သည်အကျင့်ရှင်မြတ်ပင်ဖြစ်တော်မူ၏ထိုရှင်မြတ်သည်ပင်လယ်သမုဒ္ဒရာကိုသင်တို့သည်ထိုသမုဒ္ဒရာမှလက်ဆက်သောအသားကိုစားသုံးကြအံ့သောငါ၎င်းအသင်တို့သည်ထိုပင်လယ်သမုဒ္ဒရာမှမိမိတို့စီရင်ကြကုန်သောလက်ဝတ်လက်စားတစားများကိုထုတ်ယူစီရင်သုံးဆွဲကြအံ့သောငါ၎င်းနိုင်နှင်းစေတော်မူခဲ့၏၎င်းပြင်အသင်သည်တင်မောများကိုထိုပင်လယ်သမုဒ္ဒရာ၌ရေကိုခွဲ၍သွာလာလျက်ရှိသည်ကိုတွေ့မြင်ရလေသည်ထိုမှတပါအသင်တို့သည်ပင်လယ်ခီးဖြင့်ကူးလူးဆက်ဆံသွာလာခြင်းအပြင်ထိုအရှင်မြတ်၏ကျေးဇူးတော်ဒီဟုသောစီးပွားဥစ္စာကိုရှာဖွေကြအံ့သောငါ၎င်းအသင်တို့သည်အလရှင်မြတ်၏ကျေးဇူးတော်များကိုတိတတ်ကြအံ့သောငါ၎င်းထိုပင်လယ်သမုဒ္ဒရာကိုနိုင်နှင်းစေတော်မူခဲ့ပေသည်ထိုမှတပါထိုအရှင်မြတ်သည်ပထဝီမြေ၌ထိုပထဝီမြေသည်အသင်တို့နှင့်တကွလှုပ်ရှားရိမ့်ရိုင်ခြင်းမပြုရန်ကြောက်ဆူးများကိုတောင်များကိုချထားတော်မူခဲ့လေသည်ထို့အပြင်အသင်တို့လမ်းရှာ၍တွေ့ရသောငါမြေချောင်းများကို၎င်းပြုလုပ်တော်မူခဲ့လေသည်၎င်းပြင်အမှတ်တညာမှတ်တိုင်များကိုလည်းပြုလုပ်တော်မူခဲ့၏ထို့ပြင်ကျေနက်ခတ်များဖြင့်လည်းလူတို့သည်လမ်းများကိုရှာတွေ့ကြကုန်၏သို့ပါလည်းဖန်ဆင်းတော်မူသောအရှင်မြတ်သည်တစုံတရာကိုမျှမဖန်ဆင်းနိုင်သောသူကဲ့သို့ဖြစ်တော်မူပါမည်လောသို့ပါလည်းအသင်တို့သည်ဤမျှပင်သတိမရကြလေသလောနားမလည်ကြလေသလောစင်စစ်တော်ကအကယ်၍အသင်တို့သည်အလရှင်မြတ်၏ကျေးဇူးတော်များကိုရေတွက်ကြသည်ရှိသောအသင်တို့သည်ယင်ကျေးဇူးတော်များကိုအလင်းရေတွက်နိုင်ကြမည်မဟုတ်ပေဧကံမလွဲအလရှင်မြတ်သည်အလွန်တရာလွန်ငင်းချမ်းသာခွင့်ပေးသနာတော်မူသောအရှင်အလွန်တရာတနာကျင်နာညှာတာတော်မူသောအရှင်ဖြစ်တော်မူပေသတည်း၎င်းပြင်အလရှင်မြတ်သည်အသင်တို့လျှို့ဝှက်သောအကြောင်းကိစ္စများကို၎င်းအသင်တို့ထင်ရှားစေကုန်သောအကြောင်းကိစ္စများကို၎င်းကောင်းစွာသိရှိတော်မူပေသည်စင်စစ်မှမူကားအလရှင်မြတ်၏အပြင်၎င်းတို့ဟစ်ခေါ်ကြကုန်သောသူတို့သည်တစုံတရာကိုမျှဖန်ဆင်းနိုင်ကြသည်မဟုတ်ပေ၎င်းတို့ကိုယ်တိုင်သည်ပင်ဖန်ဆင်းခြင်းကိုခံခဲ့ကြရပေသည်၎င်းတို့သည်သူသည်များတက်မဲ့များပင်ဖြစ်ကြကုန်၏ရှင်သူများမဟုတ်ကြပေထိုမှတပါ၎င်းတို့မှာမိမိတို့သည်မြည်သည့်အချိန်က၌ရှင်ပြန်ထစီခြင်းခံကြရမည်ကိုပင်မသိကြကြအသင်တို့၏ခါဝတ်ကိုးကွယ်ရာအရှင်မြတ်သည်တဆူလီသောခါဝတ်ကိုးကွယ်ရာအရှင်မြတ်ပင်ဖြစ်တော်မူ၏တို့ရာတွင်တမလွန်ဘဝကိုမယုံကြည်ကြသောသူတို့၏စိတ်လုံးများသည်ထိုအရှင်မြတ်တဆူလီဖြစ်တော်မူကြောင်းကိုညှင်းဆိုလျက်ရှိ၍၎င်းတို့မှာမူမာနထောင်လာလျက်ပင်ရှိကြကုန်၏မလွဲဧကံအလရှင်မြတ်သည်ထိုသူတို့လျှို့ဝှက်ကြသောအမှုကိစ္စတို့ကို၎င်းထိုသူတို့ထင်ရှားစေကြကုန်သောအမှုကိစ္စတို့ကို၎င်းအကျွမ်းမဲ့သိတော်မူပေသည်ဧကံမှန်ထိုရှင်မြတ်သည်မာနထောင်လာသူတို့အားနှစ်သက်တော်မူသည်မဟုတ်ပေထို့ပြင်၎င်းတို့ကိုအသင်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကမြည်သည့်အရာကိုချပေးသနာတော်မူပါသနည်းဟုမေးမြန်းလေသောအခါ၎င်းတို့ကရှေးသူဟောင်းနှင့်ဆက်လင်း၍ဖန်တီးထားသောဒဏ္ဍာရီဝတ္ထုများပင်ဟုပြောဆိုဖြေကြားကြလေသည်နောက်ဆုံး၌ထိုသူတို့သည်ကိယာမတ်ရှင်ပြန်ထားမည့်နေ့တွင်မိမိတို့၏ဝန်ထုပ်များကိုလည်းအပြည့်အဝထမ်းဆောင်ကြရပေမည်ထိုမှတပါ၎င်းတို့သည်မိမိတို့အသိပညာမရှိဘဲလမ်းလွဲစေခဲ့ကြသောသူတို့၏ဝန်ထုပ်ဝန်ပိုးများကိုထမ်းဆောင်ကြရပေမည်သတိပြုကြလေကုန်၎င်းတို့တည်ဖို့ထမ်းရွက်ကြသောဝန်ထုပ်ဝန်ပိုးသည်အဘယ်မျှဆိုးဝါးလှပေသနည်းဧကံမှန်၎င်းတို့လင်ရှိခဲ့ကြသောသူတို့သည်လျှို့ဝှက်ကြံစည်ခဲ့ကြလေသည်တို့ဖြစ်ပေရာအလရှင်မြတ်သည်၎င်းတို့၏အဆောက်အအုံကိုအခြေအမြင့်မှပြိုပျက်စေတော်မူခဲ့ရာ၎င်းတို့ထဲမှအိမ်ခေါင်မိုးသည်၎င်းတို့အပေါ်၌ပြိုကျလာခဲ့လေသည်ထိုမှတပါ၎င်းတို့ထံပြစ်ဒဏ်သည်၎င်းတို့မထင်မှတ်သောနေရာမှဆက်ရောက်၍လာခဲ့လေသည်ထို့နောက်တဖန်ထိုရှင်မြတ်သည်၎င်းတို့အားကိယာမတ်ရှင်ပြန်ထားမည့်နေ့တွင်အရှက်တကွဲဖြစ်စေတော်မူမည်၎င်းပြင်ထိုအရှင်မြတ်သည်ဤသို့မိန့်ကြားတော်မူမည်ငါရှင်မြတ်၏အကျင့်တွဲဖက်ရှင်ဖက်များသည်ဘယ်မှနည်းအသင်တို့သည်၎င်းတို့နှင့်ပတ်သက်၍အမှန်ကိုလက်ခံနာယူသူတို့နှင့်စိတ်သဘောကွဲလဲပြိပခဖြစ်လျက်ရှိခဲ့ကြကုန်သည်ထိုအခါအသိပညာကိုချီးမြှင့်ပေးသနာတော်မူခြင်းခံခဲ့ကြသောသူတို့ကယနေ့အရှက်ကွဲမှုသည်၎င်းပြစ်ဒဏ်သည်၎င်းကာဖေသွေဖီညင်းပယ်သူတို့အပေါ်၌သာရှိရဟုပြောဆိုကြပေမည်
ရင်းကာဖေများသည်မိမိတို့ကိုနှိပ်စက်လျက်ရှိနေကြစဉ်ကောင်းကင်တမန်များသည်၎င်းတို့၏အသက်များကိုနှုတ်ယူခဲ့ကြသည်ထိုအခါ၎င်းတို့သည်ကျွန်တော်မျိုးတို့မြည်သည့်မကောင်းမှုများပြုလုပ်လျက်ရှိခဲ့ကြသည်မဟုတ်ဟုပြောဆိုကာကျိုးနွံလာကြပေမည်ထိုသို့အလင်းမဟုတ်စင်စစ်မှာက၎င်းတို့သည်မကောင်းမှုများကိုအမှန်ပင်ပြုလုပ်လျက်ရှိခဲ့ကြကုန်၏ဧကံမလွဲအလရှင်မြတ်သည်အသင်တို့ပြုလုပ်လျက်ရှိခဲ့ကြသည်တို့ကိုအကျွမ်းမဲ့သိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်တို့ဖြစ်ပေရာယခုမူအသင်တို့သည်ဉာဏ်ငရဲမို့ဤတကားပေါက်များသို့ထိုဉာဏ်ငရဲဘုံ၌မြဲထာဝင်နေထိုင်သူများအဖြစ်ဝင်ရောက်ကြလေကိုစင်စစ်မှမူကမောင်းမာပါလာသူတို့၏ပြန်လည်ရာဌာနသည်အဘယ်မျှဆိုးဝါးလာပြီသနည်းတို့ရတွင်ရှရစ်စသည်တို့မှကျင်ဆောင်ကြကုန်သောသူတော်စင်တို့ကိုအသင်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အဘယ်အရာကိုချပေးသနာတော်မူပါသနည်းဟုပြောဆိုမေးမြန်းခဲ့သော၎င်းတို့ကအလွန်ကောင်းမှုသောအရာကိုချပေးသနာတော်မူပါသည်ဟုပြောဆိုဖြေကြားကြပေသည်ကောင်းမှုပြုလုပ်သည်ဖို့ဤလောက၌လည်းကောင်းကျိုးရရှိပေမည်ထိုမှတပါတမလွန်ဘွား၏ဗိမာန်သည်ကအမှန်ပင်အကောင်းဆုံးဖြစ်၏စင်စစ်တော်ကသူတော်စင်တို့၏နေရာဌာနသည်အမှန်ပင်ကောင်းမြတ်လှပေသည်ထိုနေအိမ်များမှာအမြဲထာဝရနေထိုင်ကြရမည့်ဥယျာဉ်များပင်ထိုသူတော်စင်တို့သည်ယင်းဥယျာဉ်များတွင်ဝင်ရောက်ကြပေမည်ယင်းဥယျာဉ်များအောက်၌စမ်းချောင်းများသည်မြစ်ချောင်းများသည်စီးတွေ့လျက်ရှိကြပေမည်၎င်းတို့အဖို့ယင်းဥယျာဉ်များတွင်၎င်းတို့အလိုရှိသမျှတို့သည်ရှိကြမည်အလရှင်များကသူတော်စင်တို့အားဤတိုင်းပင်အစားပေးတော်မူ၏အကျင့်သူတော်စင်တို့အားမလာဣကာကောင်းကင်တမန်တို့သည်၎င်းတို့၏အသက်ကို၎င်းတို့တန်ရှင်းစွာရှိနေကြစဉ်နှုတ်ယူကြလေသည်၎င်းပြင်ထိုမလာဣကာကောင်းကင်တမန်များကထိုသူတော်စင်တို့အားအသက်နှုတ်ယူစဉ်အခါ၌ဆလာမွန်လိုက်ကွန်ငြိမ်းချမ်းမှုသည်အသင်တို့အပေါ်၌ရှိပါစေသာအသင်တို့သည်မိမိတို့ကျင့်မှုခဲ့ကြသောကောင်းမှုသူစရိုက်များကြောင့်ဂျန်နတ်အမတဒုက္ခဘုံသို့ဝင်ရောက်ကြလေကိုဟုပြောဆိုကြပေမည်၎င်းသွေဖြီးညှင်းပယ်သောသူတို့သည်မိမိတို့ထံမလာဧကကောင်းကင်တမန်များရောက်ရှိလာခြင်းမှတပါဒိုဒီမို့အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အမိန့်တော်ရောက်ရှိလာခြင်းမှတပါအခြားတစုံတရာကိုစောင့်မျှော်ရနေကြသည်မဟုတ်ပေ၎င်းတို့လင်ရှိခဲ့ကြဘူးသောရှေးလူဟောင်းတို့ကလည်းဤနည်းတိုင်းပင်ပြုလုပ်ခဲ့ကြပေသည်အမှန်တော်ကအလရှင်မြတ်သည်၎င်းတို့အားနှိပ်စက်တော်မူခဲ့သည်မဟုတ်ပေတို့အား၎င်းတို့မှမူရ၎င်းတို့ကိုယ်တိုင်မိမိတို့ကိုယ်ကိုနှိပ်စက်ကြကုန်၏တို့ဖြစ်ပေရာ၎င်းတို့၌၎င်းတို့ကျင့်မှုခဲ့ကြကုန်သောမကောင်းမှုအန္တရာယ်များသည်တက်ရောက်ခဲ့လေသည်ထိုမှတပါ၎င်းတို့ပြည့်ရည်မှုပြုကြသည့်အရာဝါပြစ်ဒဏ်သည်၎င်းတို့အားဝိုင်းရန်ခဲ့လေသည်စင်စစ်အခြားအရာများအလရှင်မြတ်နှင့်တွဲဖက်နှိုင်းရှင်ကိုးကွယ်သူတို့ကအကယ်၍သာအလရှင်မြတ်သည်အလိုတော်ရှိတော်မူခဲ့ပါလျှင်ကျွန်ုပ်တို့သည်၎င်းကျွန်ုပ်တို့၏အဘဘိုးဘေးတို့သည်၎င်းထိုရှင်မြတ်မှတပါအခြားတစုံတရာကိုမျှကိုးကွယ်ကြမည်မဟုတ်ပေထိုမှတပါထိုရှင်မြတ်၏အမိန့်များပဲမြည်သည့်တစုံတရာကိုမျှဟာရမူကိုမြစ်တားခဲ့ကြမည်လည်းမဟုတ်ပေဟုပြောဆိုကြကုန်၏အမှန်တော်က၎င်းတို့လင်ရှိခဲ့ကြဘူးသောရှေးသူဟောင်းတို့သည်လည်းဤတိုင်းပင်ပြုခဲ့ကြကုန်၏ရဆိုတမန်တော်များအပေါ်၌ကအလရှင်မြတ်၏အမိန့်တော်များကိုလူတို့ထံပို့ဆောင်ဟောကြားရန်သာလျှင်တာဝန်ရှိပေသည်စင်စစ်တော်ကဧကံမလွဲငါအရှင်မြတ်သည်လူမျိုးတန်းတွင်ရဆိုတမန်တော်တစ်ပါးကိုဆေလွတ်တော်မူပြီးအသင်တို့သည်အခြားကိုးဝယ်ရာများကိုဆွန့်လွတ်ပယ်ရှား၍တဆူလီသောအလရှင်မြတ်အားသာလျှင်ခဝတ်ကိုးဝယ်ကြလေကုန်ဟုဟောကြားစီတော်မူခဲ့လေသည်တို့ရတွင်၎င်းတို့တွင်အလရှင်မြတ်ကတရားလမ်းမှန်ကိုပြတော်မူသောသူများလည်းရှိခဲ့ကြ၏ထိုနည်းတူသာ၎င်းတို့တွင်အကျဉ်သူများလည်းရှိခဲ့ကြ၏ထိုသူတို့အပေါ်၌လမ်းမခြင်းသည်အတည်ဖြစ်ခဲ့၏တို့ဖြစ်ပေရာအသင်တို့သည်ကဘာမြေဝဲလှဲ့လေ၍မဟုတ်မမှန်ဟု၍ဆွဆွဲညင်းပယ်သူတို့၏နောက်ဆုံးအခြေသည်မည်သို့ဖြစ်ခဲ့သည်ကိုကြည့်ရှုလေ့လာကြလေကုန်အိုနဗီတမန်တော်အသင်သည်၎င်းတို့တရားလမ်းမှရရှိ၏လို့ငါအဘယ်မျှပင်အာသာရမဲ့ပြင်းပြတော်လဲဧကံစင်စစ်အလရှင်မြတ်သည်မိမိလမ်းလဲစေတော်မူသောသူအားလမ်းမှန်ကိုပြတော်မူသည်မဟုတ်ပေထိုမှတပါ၎င်းတို့၏ကိုကြီးဆောင်မမည်သူများဟု၍လည်းအလင်းရှိကြလိမ့်မည်မဟုတ်ပေစင်စစ်တော်က၎င်းတို့အားအလရှင်မြတ်သည်တေသူအားရှင်ပြန်ထားစေတော်မူမည်မဟုတ်အလရှင်မြတ်အားတိုင်တယ်၍အစွမ်းကုန်ကြည်တွယ်ခဲ့ကြလေသည်ထို့သောအလင်းမဟုတ်ပေစင်စစ်မှမူကမုတ်ချရှင်ပြန်ထားစေတော်မူမည်ဖြစ်၏
ထိုရှင်မြတ်သည်ဤသည်ကိုဂရိပြုတော်မူကြီးအဖြစ်မိမိအပေါ်၌အတည်ပြုတော်မူခဲ့လေသည်တို့ရတွင်များစွာသောသူတို့မှမူကားဤမြပင်မသိနားမလည်ကြကြသို့ရှင်ပြန်ထားစေတော်မူခြင်းမှာထိုသူတို့ရှိဝဲထိုသူတို့ကိုကွဲလဲခဲ့ကြသောအကြောင်းကိုထင်ရှားစေရန်သောငါ၎င်းကာဖေသေဖေညင်းပေသူတို့သည်ဧကန်စင်စစ်မိမိတို့မှမှုသာဝါဒီများဖြစ်ခဲ့ကြသည်ကိုကောင်းသာသိကြအံ့သောငါ၎င်းဖြစ်ပေသည်ဧကန်စင်စစ်ငါရှင်မြတ်သည်တစုံတရာကိုမျှယေရှုတော်မူသောအခါထိုအရာကိုငါရှင်မြတ်ကဖြစ်လောဟုမိန့်ကြားတော်မူယုံဖြင့်ထိုအရာသည်ဖြစ်လာလေသည်စင်စစ်တော်ကနှိမ့်ဆက်ညှဉ်းပန်းမှုကိုခံရပြီးနောက်အလရှင်မြတ်၏သာသနာတော်ထွန်းကားမှုကိုရည်စူး၍ရွှေ့ပြောင်းနေထိုင်သူတို့အားအမှန်ပင်ငါရှင်မြတ်သည်ကောင်းမွန်သောနေရာတွင်နေရာချပေးတော်မူမည်ဖြစ်၏ထိုမှတပါတမလွန်ပွား၏အကျိုးဆုလက်ကြီးသည်အကြီးဆုံးပင်ဖြစ်ပေသည်အကယ်၍၎င်းတို့သိကြလျင်ကောင်းလေစွာထိုပြောင်းရွှေ့နေထိုင်သူတို့ကသိခံခဲ့ကြသူများပင်ဖြစ်ကြကုန်၏ထိုမှတပါ၎င်းတို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ပေါ်၌သာလျှင်ယုံကြည်စိတ်ချလွှဲအပ်ကြကုန်သည်အမှန်တော်ကငါအရှင်မြတ်သည်အသင့်အလျင်ယောက်ျားများကိုသာရဆိုတမန်တော်များအဖြစ်ဆေလွတ်တော်မူခဲ့လေသည်ငါအရှင်မြတ်သည်ထိုရဆိုတမန်တော်များထံသို့ဝဟီအမိန့်တော်ကိုပို့တော်မူခဲ့လေသည်တို့ဖြစ်ပေရာအကယ်၍သင်တို့သည်မိမိကိုယ်တိုင်မသိကြလျင်ရှေးကျမ်းဂန်ရရှိသူတို့အားမေးမြန်းကြည့်ကြလေကုန်ငါအရှင်မြတ်သည်တမန်တော်များအားထင်ရှားသောတသက်တာရဂါများကျမ်းဂန်များနှင့်တကွဆေလွတ်တော်မူခဲ့သည်ထိုမှတပါငါအရှင်မြတ်သည်အသင်ထံသို့လည်းကျမ်းဂန်ဓမ္မခံကိုအသင်သည်လူသားတို့အားထိုသူတို့ထံချပေးသနာတော်မူခြင်းခံရသည့်အမိန့်များကိုထင်ရှားပြစေသောငါ၎င်းထိုသူတို့သည်စင်ញင်စဉ်းစားကြအံ့သောငါ၎င်းချပေးသနာတော်မူခဲ့ပေသည်အသုပန်ဤအစ္စလာမ်နှင့်ဆန့်ကျင်၍၎င်းရဆိုတမန်တော်များနှင့်ဆန့်ကျင်၍၎င်းအနေပြုကြရန်လျှို့ဝှက်ကြံစီခဲ့ကြသောသူတို့သည်ထိုသူတို့အားအလရှင်မြတ်သည်မြေမျိုးစေတော်မူမည်ကိုတော်၎င်းထိုသူတို့ထံထိုသူတို့မထင်မှတ်သောနေရာမှပြစ်ဒဏ်ရောက်လာမည်ကို၎င်းစိုးရိမ်ခြင်းကင်း၍နေကြလေသလောသို့ဒီမဟုတ်ထိုရှင်မြတ်သည်၎င်းတို့အား၎င်းတို့သွားလာနေကြဖန်စီကွမြတ်တော်မူမည်ကိုစိုးရိမ်ကြောင်းကြခြင်းမရှိသလောတို့ဖန်စီတော်မူပါလျင်၎င်းတို့သည်ထိုရှင်မြတ်အားမစွမ်းဆောင်နိုင်တော်မူအောင်တားဆီးနိုင်ကြသူများမဟုတ်ပေသို့ဒီမဟုတ်ထိုရှင်မြတ်သည်၎င်းတို့အားတဖြည်းဖြည်းဖန်စီကွမြတ်တော်မူမည်ကိုစိုးရိမ်ခြင်းကင်း၍နေကြသလောတို့ရတွင်ဧကံမလဲအသင်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အလွန်နူးညံ့သိမ်မွေ့တော်မူသောအရှင်အလွန်တနာညှာတာတော်မူသောအရှင်ဖြစ်တော်မူပေသည်အသို့ပါနည်း၎င်းတို့သည်အလရှင်မြတ်ဖန်ဆင်းတော်မူသောအကျင့်အရာများကိုမကြည့်ရှုခဲ့ကြလေသလောဤအရာများကိုအရေးစာရာများသည်လက်ရမှ၎င်းလက်ဝဲဘက်မှ၎င်းတိမ်ရင်းကအလရှင်မြတ်၏ရှိတော်မှောက်တွင်ကျိုးနွံစွာပြဝဲဥချလျက်ရှိကြကုန်သည်ထိုနည်းတူစွာမိုးကောင်းကင်များ၌၎င်းပထဝီမြေ၌၎င်းရှိသမျှသောသွာလာလှုပ်ရှားသည့်သက်ရှိသတ္တဝါများနှင့်မလာဣကာကောင်းကင်ဓမ္မအပေါင်းတို့သည်၎င်းအလရှင်မြတ်၏မိန့်တော်ကိုပင်လိုက်နာကြကုန်၏စင်စစ်တော်ကထိုကောင်းကင်ဓမ္မတို့သည်မာနထောင်လွှမ်းကြသည်မဟုတ်ပေ၎င်းတို့သည်မိမိတို့အထက်၌လွှမ်းမိုးလျက်ရှိတော်မူသောမိမိတို့၏ရှင်မြတ်အားကြောက်ရွံ့ကြလေသည်ထိုမှတပါ၎င်းတို့သည်မိမိတို့အားချမှတ်ပေးတော်မူသောအမိန့်တော်များကိုလိုက်နာဆောင်ရွက်ကြသည်သာတည်းစင်စစ်အလရှင်မြတ်ကဝေနေယသတ္တဝါအပေါင်းတို့အားနဗီတမန်တော်များမှတဆင့်အသင်တို့သည်ကိုးကွယ်ရာအရှင်တစ်ပါးရှိသည်ဟုယူဆကိုးကွယ်ခြင်းမပြုကြကုန်လင်ထိုကိုးကွယ်ရာအရှင်ကတဆူတည်းသာဖြစ်တော်မူပေသည်တို့ဖြစ်ပေအသင်တို့သည်ငါရှင်မြတ်အားသာလျှင်ကြောက်ရွံ့ကြလေကုန်ဟုအမိန့်တော်ထုတ်ပြန်မိန့်ကြားတော်မူခဲ့လေသည်ထို့ပြင်မိုးကောင်းကင်များ၌ရှိကုန်သောသက်ရှိသက်မဲ့အရာဝတ္ထုအလုံးစုသည်၎င်းပထဝီမြေ၌ရှိကုန်သောသက်ရှိသက်မဲ့အရာဝတ္ထုကသိန်းတို့သည်၎င်းထိုအရှင်မြတ်ပိုင်ဆိုင်တော်မူသောအရာဝတ္ထုကြီးသာဖြစ်ကုန်၏ထိုမှတပါထိုရှင်မြတ်၏မိန့်တော်များကိုသာထာဝစဉ်လိုက်နာကြရမည်သို့ပါလျက်အသင်တို့သည်အလရှင်မြတ်အပြင်အခြားကိုကြောက်ရွံ့ကြလေသလောထိုမှတပါမြည်သည့်ကျေးဇူးတော်မဆိုအသင်တို့၌ရှိခဲ့လျင်အလရှင်မြတ်ထံတော်မှချီးမြှင့်တော်မူသောကျေးဇူးတော်သာဖြစ်၏ထို့နောက်အသင်တို့၌ဘေးဒုက္ခသက်ရောက်ခဲ့သောအခါအသင်တို့သည်ထိုအရှင်မြတ်ထံတော်သို့သာလျှင်ကူညီဆောင်မတော်မူပါဟုဟစ်ကြွေးပန်ကြားကြကုန်သည်ထို့နောက်တဖန်ထိုအရှင်မြတ်သည်ဘေးဒုက္ခကိုအသင်တို့မှဖယ်ရှားတော်မူသောအခါအသင်တို့အနက်မှလူတစုသည်ရုတ်တရက်ပင်အခြားအရာများကို
မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်နှင့်တွဲဖက်နှိုင်းယှဉ်ကိုးကွယ်ကြကုန်၏နောက်ဆုံးတွင်၎င်းတို့သည်အရှင်မြတ်ချီးမြှင့်ပေးသနာတော်မူသောကျေးဇူးတော်များနှင့်ဆက်လင်း၍ကျေးဇူးကမ်းသွားကြလေသည်တို့ဖြစ်ပေရာအသင်တို့သည်ခိတ္တခဏဖို့ကျိုးကျေးဇူးခံစားကြလေကိုထို့နောက်အသင်တို့သည်မကြာမီသိရှိကြပေမည်ထိုမှတပါ၎င်းတို့သည်ငါအရှင်မြတ်၎င်းတို့အားချီးမြှင့်ပေးသနာမူသောအရာများအနက်မှမိမိတို့မသိနားမလည်သောအရာများအဖို့ဝေစုဝေပုံပြုလုပ်ကြကုန်၏အလရှင်မြတ်၏ကဆံအသင်တို့သည်မိမိတို့လီဆယ်ဖန်တီးလက်ရှိသောကိစ္စများနှင့်ဆံလင်း၍အမှန်ပင်စစ်ဆေးမေးမြန်းခြင်းကိုခံကြရပေမည်ထိုမှတပါ၎င်းတို့သည်အလရှင်မြတ်၌သမီးများရှိကြသည်ဟုရိုးစွတ်ကြကုန်၏ထိုရှင်မြတ်သည်၎င်းတို့ဆွဆွဲပြောဆိုသည်များမှလုံးဝတန်ရှင်းစင်ကြယ်တော်မူ၏တို့ရတွင်၎င်းတို့ဖို့၎င်းတို့နှစ်သက်သောအရာသည်ရှိပေသည်စင်စစ်တော်က၎င်းတို့နှင့်တစုံတစ်ယောက်သည်သမီးမိန်းကလေးနှင့်ပတ်သက်၍တရင်ကောင်းပေးခြင်းခံရလေသောအခါ၎င်း၏မျက်နှာသည်ရုတ်တရက်ချက်ချင်းညိုမဲ၍သွားလေတော့၏ထိုမှတပါ၎င်းသည်ကြိတ်၍ပူဆွေးလျက်ရှိပေသည်၎င်းသည်မိမိကိုမကောင်းသတင်းပေးခြင်းကိုခံရသောကြောင့်လူများထံမှမမြင်နိုင်ကြလေအောင်ပုန်းကွယ်လေသည်ထို့ပြင်ယင်းသည်ထိုမိန်းကလေးကိုယုံညံ့သောအခြေအနေနှင့်ထိမ့်သိမ်းရထားရပါမည်လောသို့ဒီမို့၎င်းအားမြေကြီးထဲ၌မြုပ်ရပါမည်လောဟုသို့လောဖြစ်ရနေပေသည်သတိပြုကြလေကုန်၎င်း၏ဆုံးဖြတ်ချက်သည်အလွန်ယုံညံ့လှပေသည်နောင်တမလွန်ဘဝကိုမယုံကြည်သောသူတို့၌မကောင်းသောအရေးချင်းရှိ၏တို့ရတွင်အလရှင်မြတ်၌မူကားမြင့်မြတ်လှစွာသောအရေးချင်းများသည်ရှိကုန်၏၎င်းပြင်ထိုရှင်မြတ်သည်တကုအာနုဘော်နှင့်လွှမ်းမိုးတော်မူသောအရှင်ကျိုးကြောင်းစင်ကြင်ုံတရားနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူ၏စင်စစ်တော်ကအကယ်၍သာအလရှင်မြတ်သည်လူတို့အား၎င်းတို့၏မတရားမှုကြောင့်ရုတ်တရက်ချက်ချင်းဖန်ဆီးကွပ်မျက်တော်မူပါလျှင်ဤပရိမြေပေါ်ဝဲတွာလာလှူရှားသောတရားဝါတစ်စုံတစ်ခုမျှခြံထားတော်မူမည်မဟုတ်ပေတို့ရတွင်ထိုရှင်မြတ်သည်၎င်းတို့အားတတ်မှတ်ပြဋ္ဌာန်းပြီးဖြစ်သောအချိန်ကာလတိုင်အောင်ရွှေ့ဆိုင်းထားတော်မူလေသည်တဖန်၎င်းတို့၏အချိန်ကာလသည်ဆက်ရောက်လာသောအခါ၎င်းတို့သည်တဏှာ၏မျှပင်နောက်သို့ဆုတ်နိုင်ကြမည်လည်းမဟုတ်ပေရှေ့သို့တိုးနိုင်ကြမည်လည်းမဟုတ်ပါပေတကားထိုမှတပါ၎င်းတို့သည်မိမိတို့ဆက်ဆုပ်ကြသောအရာများကိုအလရှင်မြတ်၌ရှိသည်ဟုရိုးစွတ်ကြပေသည်သို့ပါလည်း၎င်းတို့၏နှုတ်ရှာများသည်ဧကန်စင်စစ်၎င်းတို့ဖို့ကောင်းကျိုးချမ်းသာရှိသည်ဟု၍ပင်မှုသားပြောဆိုကြသေးသည်မချွတ်မလဲ၎င်းတို့ဖို့ငရဲမိသည်အစဉ်သင်းရှိပေသည်ထိုမှတပါဧကန်စင်စစ်၎င်းတို့သည်ယင်းငရဲမိတဲ့သို့ရှေးဥစွာပို့ဆောင်ခြင်းခံကြရမည့်သူများပင်ဖြစ်ကုန်သည်အလရှင်မြတ်၏ကဆံဧကန်မလွဲငါရှင်မြတ်သည်အသင်၏အလျင်အုပ်စုအသီးသီးထံသို့ရစောတမန်နှများကိုဆေလွတ်တော်မူခဲ့လေသည်သို့ရာတွင်ရှိုက်တန်မိစ္ဆာကောင်သည်၎င်းတို့၏ပြုကျင့်မှုများကို၎င်းတို့အမြင်တွင်လည်းလှပတဲ့နေအောင်ပြုလုပ်ခဲ့လေသည်သို့ဖြစ်ပေရာယင်းရှိုက်တန်မိစ္ဆာကောင်သည်ယနေ့လည်း၎င်းတို့၏အဆွေခင်မွန်းပင်ဖြစ်ပေသည်ထိုမှတပါ၎င်းတို့၌ပြင်းပြနာခြင်းပွဲပြစ်ဒဏ်ရှိကြသည်စင်စစ်တော်ကငါရှင်မြတ်သည်အသင်၏ပေါ်၌ကျမ်းတော်မြတ်ကိုချပေးသနာတော်မူခဲ့သည်မှာအသင်သည်၎င်းတို့အား၎င်းတို့ကွယ်လက်ချက်ရှိခဲ့ကြသောအကြောင်းကိုရှင်းလင်းအပ်သောငါသာ၎င်းငုံမြင့်သက်ဝင်ယုံကြည်သူတို့အဖို့တရားလွှမ်းညွှန်အဖြစ်၎င်းဂယုဏတော်အဖြစ်၎င်းချပေးတော်မူခဲ့ခြင်းသာဖြစ်ပေသည်၎င်းဖြင့်အလရှင်မြတ်သည်ပင်မိုးကောင်းငင်မှရေကိုချပေးသနာတော်မူလေသည်တဖန်ထိုရှင်မြတ်သည်ထိုရေဖြင့်တည်ပြီးသောရေကိုရှင်စေတော်မူ၏ဧကမံဤသည်ကျမ်းနာကြားကုန်သောသူတို့အဖို့အမှန်ပင်တည်တည်တာတကားရှိပေသည်ထိုမှတပါဧကန်စင်စစ်အသင်တို့အဖို့ခြေလေးချောင်းတော်ဝါများ၌အမှန်ပင်သင်ခန်းစာရှိပေသည်ငါရှင်မြတ်သည်အသင်တို့အား၎င်းတို့ဝတ်မိုက်တွင်ရှိအစာဟောင်းနှင့်သွေး၏အကြားမှတန့်စင်သောတောက်သုံးသူတို့အဖို့ရသာရှိသောနှုတ်ရည်ကိုတိုက်ကြွေးတော်မူ၏ထိုမှတပါဆွမ်မလွန်ပင်များ၏အသီးများ၌၎င်းဆွမ်မလွန်သီးများ၌၎င်းအသင်တို့သည်ထိုအရာဖြင့်မူရစ်စေသောအရာကို၎င်းကောင်းမွန်သောစားသောဖွယ်ရာကို၎င်းပြုလုပ်ကြရကုန်၏ဧကန်စင်စစ်ဤသည်ကိုသိနာလေရသောသူတို့ဖို့အမှန်ပင်တတ်သည့်တကားရှိပေသည်၎င်းပြင်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ပြားကောင်ဤထံသို့ဤသို့မိန့်တော်ပေးတော်မူလေသည်အသင်သည်တောင်များနှင့်၎င်းသစ်ပင်များနှင့်၎င်းလူတို့တိဆောက်ထားသောအဆောက်အအုံများနှင့်၎င်းမိမိတို့နေများပြုလုပ်ကြလေကုန်ထို့နောက်အသင်သည်အသီးနှံအသီးသီးအတကားတို့မှအရေများကိုဆုပ်ယူစားသုံးလောတဖန်အသင်သည်အသင်အားဝင်ဖန်ဆင်းတော်မူသောအရှင်မြတ်၏
လွယ်ကူလက်ရှိသောလမ်းကိုလျှောက်လေလောရင်းပြကောင်၏ဝန်းရတဲမှအယောင်မျိုးစုံရှိသောတောက်သုံးမွေရာပြားရည်သည်ထွက်လေသည်ရင်းတောက်သုံးမွေရာ၌လူတို့အဖို့အနာရောဂါကင်းခြင်းလည်းရှိပေသည်ဧကံမလိဤသည်စဉ်းစားစီနေသောသူတို့အဖို့အမှန်ပင်တတ်သိတရကရှိပေသည်၎င်းပြင်အလရှင်မြတ်သည်ပင်အသင်တို့အားဖန်ဆင်းတော်မူလေသည်တဖန်ထိုရှင်မြတ်သည်ပင်အသင်တို့အားတည်ဆုံးစေတော်မူလေသည်ထို့ပြင်အသင်တို့သည်အညံဆုံးသောအသက်အရွယ်သို့ပြန်ရောက်စေခြင်းကိုခံရသောသူများလည်းရှိပေသည်နောက်ဆုံးတွင်ထိုသူများသည်တည်ပြီးနောက်တတိပညာချွင်းရင်းသွားသောကြောင့်မြည်သည့်တစုံတရာကိုမျှတည်နားလည်ခြင်းမရှိကြတော့ကြဧကံစစ်စစ်အလရှင်မြတ်သည်အရာခေသင်းတို့ကိုသိတော်မူသောအရှင်အရာခေသင်းတို့ကိုဆွမ်းဆောင်နေတော်မူသောအရှင်ဖြစ်တော်မူပေသည်စင်စစ်တော်ကအလရှင်မြတ်သည်ပင်အသင်တို့နှင့်အချို့ကိုအချို့တဲ့စာနာရိခါတိုးမြင့်ပေးသနာတော်မူခဲ့၏တို့ရည်ရည်ကဲ့သို့တိုးမြင့်ပေးခြင်းခံရသောသူတို့သည်မိမိတို့၏ဝေစုဝေဘကိုမိမိတို့ပိုင်ဆိုင်ကြားကုန်သောကြေးကျွန်တို့အားဤဥစ္စာပစ္စည်းရာ၌၎င်းတို့ကျွန်နှင့်သခင်အားလုံးတာတူညီဖြစ်ရသောငါခွဲဝေပေးမိသူများမဟုတ်ကြကြသို့ပါလည်း၎င်းတို့သည်အလရှင်မြတ်ကျေးဇူးတော်ကိုညှင်းပယ်ကြလေသလောထိုမှတပါအလရှင်မြတ်သည်အသင်တို့အဖို့အသင်တို့အမျိုးသားထဲမှပင်ဇနီးကျင်ရများကိုပြုလုပ်တော်မူခဲ့လေသည်ထိုနည်းတူစွာထိုရှင်မြတ်သည်သင်တို့အဖို့သင်တို့၏ဇနီးကျင်ရများမှသားမြေတို့ကိုပြုလုပ်ထွန်းကားစေတော်မူခဲ့၏ထို့ပြင်အရှင်မြတ်သည်အသင်တို့စားသုံးကြရန်ကောင်းမွန်သောအရာများကိုချီးမြှင့်ပေးသနာတော်မူခဲ့လေသည်သို့ပါလည်း၎င်းတို့သည်အချီးနှီးအရာကိုသက်ဝင်ယုံကြည်၍အလရှင်မြတ်ကျေးဇူးတော်များကိုညှင်းပယ်လည်းရှိနေကြမည်လောထို့ပြင်၎င်းတို့သည်အလရှင်မြတ်မှတပါအကျင့်ကဲ့သို့သောအရာများကိုစိကကိုးဝယ်ကြမည်ထိုအရာများသည်၎င်းတို့အားမိုးကောင်းငင်များမှ၎င်းပထဝီမြေမှ၎င်းရိခါပို့ဆောင်ခြင်းတစုံတရာကိုမျှပြုလုပ်ပိုင်ဝင်လည်းမရှိကြပြုနိုင်စွမ်းလည်းမရှိကြကြသို့ဖြစ်ပြီးအသင်တို့သည်အလရှင်မြတ်နှင့်ပတ်သက်၍ဥမာပုံဆောင်ခြင်းများကိုမခိုင်းနိုင်ကြကုန်လင်ဧကံစင်စစ်အလရှင်မြတ်သည်သိတော်မူ၏တို့ရရင်အသင်တို့မူမသိကြကြအလရှင်မြတ်သည်ဥမာတရားကိုခိုင်းနိုင်တော်မူခဲ့၏ယင်းဥမာကသူတစ်ပါးပိုင်ကျွန်တယောက်ရှိ၏ထိုကျွန်သည်မြည်သည့်အရာကိုမျှစွမ်းဆောင်နိုင်ခွင့်မရှိကြထို့ပြင်ငါရှင်မြတ်ကမိမိထံတော်မှရိခါပေါ်များစွာချီးမြှင့်ထားတော်မူသောသူတယောက်ရှိ၏ထိုသူသည်ယင်းရိခါများမှလျှို့ဝှက်စွာသော၎င်းထင်ရှားစွာ၎င်းလူဒန်းသုံးဆွဲ၏၎င်းတို့သည်တူညီကြပါနိုင်မည်လောချီးမွမ်းထောပနာအပေါင်းတို့သည်အလရှင်မြတ်နှင့်သာသက်ဆိုင်၏တို့ရတဲ့၎င်းတို့နှင့်အများဆုံးသောသူတို့မှမသိနားမလည်ကြကြတကားထိုနည်းတူသာအလရှင်မြတ်သည်အခြားဥပမာတရားကိုလည်းခိုင်းနိုင်တော်မူခဲ့လေသည်ယင်းဥပမာကလူနှစ်ယောက်ရှိကြ၏ထိုလူနှစ်ယောက်အနက်တယောက်မှာစွန့်အားသူဖြစ်ပေရာမည်သည့်တစုံတရာကိုမျှစွမ်းဆောင်နိုင်ခြင်းမရှိကြထိုမှတပါ၎င်းသည်မိမိအရှင်သခင်အပေါ်၌ဝင်တုပ်တစ်ခုလည်းဖြစ်လျက်ရှိပေသည်ထိုသခင်သည်၎င်းအားမည်သည့်နေရာသို့မဆိုစေလွတ်ခဲ့ပါလျှင်ထိုသူသည်တစုံတရာကောင်းကျိုးကိုဆောင်ရင်းလာသည်မရှိကြထိုသို့သောသူသည်သူတစ်ပါးတို့အားတရားမျှတမှုကိုညွှန်ကြားသည့်ပြင်မိမိကိုယ်တိုင်လည်းဖြောင့်မတ်မှန်ကန်သောလမ်းပေါ်၌တည်ရှိနေသောသူနှင့်တူနိုင်ပါမည်လောအလင်းမတူနိုင်ပေစင်စစ်တော်ကမိုးကောင်းငင်များ၌ရှိကုန်သောလျှို့ဝှက်ချက်များသည်၎င်းပထဝီမြေ၌ရှိကုန်သောလျှို့ဝှက်ချက်များသည်၎င်းအလရှင်မြတ်နှင့်သာသက်ဆိုင်၏ထိုမှတပါရှင်ပြန်ထားမည့်ကိစ္စသည်မျက်စိတမိတ်ကဲ့သို့သာလျှင်လျင်မြန်စွာဖြစ်မည်ထိုသို့အလင်းမဟုတ်စင်စစ်မှမူကားထို့တဲ့ပင်ပို၍လျင်မြန်စွာဖြစ်မည်မုတ်ချဧကံအလရှင်မြတ်သည်အရာခသိန်းတို့ကိုစွမ်းဆောင်နိုင်မှုသောအရှင်မြတ်ပင်ဖြစ်တော်မူပေတည်းထို့အပြင်အလရှင်မြတ်သည်ပင်အသင်တို့အားအသင်တို့၏မိခင်များ၏ဝင်းထဲမှထွက်စေတော်မူခဲ့လေသည်ထိုအချိန်တွင်အသင်တို့တစုံတရာကိုမျှမသိကြသေးထိုမှတပါထိုရှင်မြတ်သည်အသင်တို့ကျေးဇူးတော်ကိုတိတတ်ကြံ့သောငှာအသင်တို့ဖို့ကြားနိုင်စွမ်းကို၎င်းမြင်နိုင်စွမ်းကို၎င်းစိတ်နှလုံးကို၎င်းထည့်သွင်းပေးတော်မူခဲ့လေသည်ကောင်းကင်လေတုလဟာပြင်၌ငှက်တိတ်ဆန်များအမိန့်တော်ကိုလိုက်နာလျက်ရှိကြသည်ကို၎င်းတို့သည်မမြင်ကြလေသလောယင်းငှက်တိတ်ဆန်တို့အားအလရှင်မြတ်မှတပါအခြားမည်သူတူတယောက်မျှထိန်းထားသည်မဟုတ်ပေဧကံမလွဲဤငှက်တိတ်ဆန်တို့ပြန်ဝဲခြင်း၌မော်မြင်သက်ဝင်ယုံကြည်သူတို့အဖို့အမှန်ပင်သက်သေလက္ခဏာများရှိကြပေသည်ထိုမှတပါအလရှင်မြတ်သည်အသင်တို့အဖို့အသင်တို့၏အိမ်များကိုနေထိုင်ရာပြုလုပ်တော်မူခဲ့လေသည်၎င်းပြင်ထိုရှင်မြတ်သည်အသင်တို့ဖို့ခြေလေးချောင်းတရဝါများ၏တည်ရည်များဖြင့်အိမ်များပြုလုပ်တော်မူခဲ့၏အသင်တို့သည်ယင်းအိမ်များကို
မိမိတို့ခီးသွားသောနေ့တွင်၎င်းမိမိတို့စခန်းကြသောနေ့တွင်၎င်းပေါ်ပေါ်ပါပါတွေ့ရှိကြပေသည်၎င်းပြင်ယင်းတိဋ္ဌံများ၏သိုးမွေးများဖြင့်၎င်းယင်းတိဋ္ဌံများ၏သားမွေးများဖြင့်၎င်းယင်းတိဋ္ဌံများ၏အမွှေးမြင်များဖြင့်၎င်းအိမ်သုံးပစ္စည်းများနှင့်အချိန်ကာလကြာမြင့်သာအကျိုးခံစားပွဲဝတ္ထုပစ္စည်းများကိုပြုလုပ်တော်မူခဲ့လေသည်၎င်းပြင်အလရှင်မြတ်သည်ပင်အသင်တို့အဖို့မိမိဖန်ဆင်းတော်မူသောအချို့အရာများမှအရေးစာရာများကိုပြုလုပ်တော်မူခဲ့လေသည်ထိုနည်းတူသာထိုရှင်မြတ်သည်အသင်တို့အဖို့တောင်များ၌ခိုလုံရာနေရာများကိုပြုလုပ်တော်မူခဲ့လေသည်ထို့တူထိုရှင်မြတ်သည်အသင်တို့အကျိုးငှာအသင်တို့အားအပူရှိန်မှကာဝယ်သောအဝတ်စားများကို၎င်းအသင်တို့အားစစ်လက်နက်များ၏အနေရမှကာဝယ်သောအဝတ်စားများကို၎င်းဖန်ဆင်းတော်မူခဲ့လေသည်ဤနည်းတိုင်းပင်ထိုရှင်မြတ်သည်အသင်တို့အမိန့်တော်ကိုလိုက်နာကြအံ့သောငှာမိမိကျေးဇူးတော်ကိုအသင်တို့အပေါ်ဝယ်အပြည့်စုံခြာတနာပေးတော်မူပေတည်းသို့ပါလဲအကယ်၍အသင်တို့သည်မျက်နှာလွှဲဖယ်ခဲ့ကြပါလင်အိုနဗီတမန်တော်အသင်၏အပေါ်၌ငါအရှင်မြတ်၏မိန့်တော်များကိုအတီလင်းပို့ဆောင်ရာတာဝန်သာရှိပေတည်းစင်စစ်တော်က၎င်းတို့သည်အလရှင်မြတ်၏ကျေးဇူးတော်များကိုဝန်ခံကြကုန်၏ထို့နောက်၎င်းတို့သည်ယင်းကျေးဇူးတော်များကိုညှင်းပယ်ကြကုန်၏တနည်း၎င်းတို့သည်အလရှင်မြတ်၏ကျေးဇူးတော်များကိုတိမှတ်ကြကုန်၏ထို့နောက်၎င်းတို့သည်ယင်းကျေးဇူးတော်များကိုမသိလေဟန်ဆောင်ကြကုန်၏ထိုမှတပါ၎င်းတို့၌မြောင်များစွာသောသူတို့ကကာဖေးမယုံမကြည်သွေးဖိညှင်းပယ်သောသူတို့ပင်ဖြစ်ကြကုန်သတည်း၎င်းပြင်အိုနဗီတမန်တော်အသင်သည်မိမိအမျိုးသားတို့အားအခြေအနေ၏အကြောင်းကိုပြောပြပါလေငါရှင်မြတ်သည်ထိုနေ့တွင်သာသနာဝင်အုပ်စုတိုင်းမှတက်တည်တူကိုထူတော်မူမည်ထို့နောက်ကာဖေးသေဖိညှင်းပယ်သောသူတို့အဖို့အကြောင်းပြနိုင်ရန်ခွင့်ပြုခြင်းလည်းခံရမည်မဟုတ်ပေထိုမှတပါထိုသေဖိညှင်းပယ်သောသူတို့သည်ကြေရာကြေကြောင်းပြုလုပ်ရန်တောင်းဆိုခြင်းကိုလည်းခံကြရမည်မဟုတ်ပေတကားထို့ပြင်မတရားပြုလုပ်ခဲ့ကြကုန်သောသူတို့သည်ပြစ်ဒဏ်ကိုမြင်ကြအံ့သောငါ၎င်းတို့အပေါ်မှပြစ်ဒဏ်သည်ပေါ်လျော့သွားမည်လည်းမဟုတ်ထိုနည်းတူစွာ၎င်းတို့သည်ပြစ်ဒဏ်ကိုရွှေဆိုင်ခြင်းကိုလည်းခံကြရမည်မဟုတ်ပေထိုမှတပါအခြားအရာများအလရှင်များနှင့်တွဲဖက်နှိုင်းရှင်ကိုးကွယ်ခဲ့ကြသောသူတို့သည်မိမိတို့တွဲဖက်နှိုင်းရှင်ကိုးကွယ်ကြသည်တို့ကိုတွေ့မြင်သောအခါအလရှင်မြတ်အထံတော်၌အိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးမိတော်မူသောအရှင်မြတ်ဤသည်တို့ပင်ကျွန်တော်မျိုးတို့သည်အရှင်မြတ်အားဆွံ့၍ဟစ်ခေါ်တန်တခဲ့ကြသောကျွန်တော်မျိုးတို့တွဲဖက်များဖြစ်ကြပါသည်ဟုလျှောက်ထားကြပေမည်ထို့နောက်ယင်းတွဲဖက်ရှင်ဖက်များသည်ထိုသူတို့ဘက်သို့စကားကိုလွှဲပြ၍ဧကံအမှန်အသင်တို့သည်မူသာဝါဒီများပင်ဖြစ်ကြကုန်သည်ဟုပြောဆိုကြပေမည်၎င်းပြင်ထိုသူတို့သည်ထိုနေ့တွင်အလရှင်မြတ်ထံတော်သို့အမိန့်တော်ကိုလိုက်နာရန်ကမ်းလှမ်းကြပေမည်ထိုမှတပါ၎င်းတို့ထံမှ၎င်းတို့ကြံဖန်လီဆယ်လေးရှိခဲ့ကြသည်များလည်းပျောက်ပြဲရသွားအံ့တည်းအကျဉ်သူတို့သည်မိမိတို့ကိုယ်တိုင်သွေးဖိညှင်းပယ်ခဲ့ကြကုန်၏၎င်းပြင်သူတစ်ပါးတို့အားအလရှင်မြတ်၏လမ်းစဉ်မှတားဆီးခဲ့ကြကုန်၏ငါအရှင်မြတ်သည်ထိုသူတို့အား၎င်းတို့သည်ဖျက်ဆီးလေရှိခဲ့သောကြောင့်ပြစ်ဒဏ်တစ်မျိုးပေါ်၌ပြစ်ဒဏ်တစ်မျိုးကိုထပ်တိုးစေတော်မူအံ့တဖန်အိုနဗီတမန်တော်အသင်သည်မိမိမျိုးသားတို့အားအခြေအနေ၏အကြောင်းကိုပြောပြပါလေငါအရှင်မြတ်သည်သာသနာဝင်အုပ်စုတိုင်းနှင့်၎င်းတို့နှင့်ဆန့်ကျင်၍၎င်းတို့နှင့်မှပင်တက်တည်တူကြသည်ထူတော်မူမည်ထိုမှတပါငါရှင်မြတ်သည်အသင်အားဤသူတို့နှင့်ဆန့်ကျင်၍တက်တည်အဖြစ်ရောက်စေတော်ထူတော်မူမည်စင်စစ်တော်ငါရှင်မြတ်သည်ယင်းတက်တည်ထွက်ဆိုနိုင်၏အတွက်အသင်၏အပေါ်၌ကုရ်အာန်ကျမ်းတော်မြတ်ကိုအကြောင်းအရာခတ်သိမ်းတို့၏ရှင်းလင်းချက်အဖြစ်၎င်းမွတ်စလင်အမိန့်တော်ကိုလိုက်နာသူတို့အတွက်တရားလမ်းညွှန်အဖြစ်၎င်းဂိယုဏတရားအဖြစ်၎င်းဝင်းမြောက်ပွဲသတင်းအဖြစ်၎င်းစัจ java လာခတ်သိမ်းတို့အဖို့တရားလမ်းညွှန်အဖြစ်၎င်းဂိယုဏတရားအဖြစ်၎င်းမွတ်စလင်အမိန့်နာခံသူတို့အဖို့ဝင်းမြောက်ပွဲသတင်းအဖြစ်၎င်းခြာပေးသားတော်မူခဲ့လေသည်ဧကံမလွဲအလရှင်မြတ်သည်မျှတရန်၎င်းကောင်းမွန်စွာကြည်မှုဆက်ဆံရန်၎င်းဆွေမျိုးနိစ္စတို့ကိုပေးကမ်းရန်၎င်းအမိန့်ပေးတော်မူခဲ့လေသည်ထိုမှတပါထိုရှင်မြတ်သည်ထင်ရှားစွာသောဆက်ဆုပ်ယွန်းရှာပွဲများမှ၎င်းမကောင်းမှုများမှ၎င်းမတရားမှုများမှ၎င်းမြစ်တားတော်မူလေသည်ထိုရှင်မြတ်သည်အသင်တို့အားအသင်တို့သတိရကြအံ့သောငါသတိပေးနှိုးဆော်တော်မူပေတည်းထို့ပြင်အသင်တို့သည်အလရှင်မြတ်နှင့်ထားရှိသောဗြိဉ္ဉ်ကိုအသင်တို့ဗြိဉ္ဉ်ဖွဲ့ပြီးသောအခါခြေပြွန်အောင်ဆောင်ရွက်ကြလေကုန်ထိုမှတပါအသင်တို့သည်ကျိန်ဆိုချက်များကိုအခိုင်အမာပြုပြီးနောက်မဖောက်ပြကြကုန်လင့်အမှန်စင်စစ်တော်ကအသင်တို့သည်အလရှင်မြတ်အားမိမိတို့အပေါ်၌အာမခံသူပြုလုပ်ခဲ့ကြပြီဧကံမလဲအလရှင်မြတ်သည်
အသင်တို့ပြုလုပ်ခဲ့သမျှတို့ကိုအကျွမ်းမဲ့သိရှိတော်မူပေသည်ထိုမှတပါအသင်တို့သည်အုပ်စုတစုတဲ့အုပ်စုတစုကပုံမူ၍တိုးတက်ကြီးပွားလာရန်မိမိတို့၏ကျင့်ဆိုချက်များကိုမိမိတို့ချင်းချင်းတွင်ပရိယေဝေဝတ်ပြုလုပ်ခြင်းအပြင်အသင်တို့သည်မိမိချီမြင်များကိုကောင်းမွန်ခိုင်ခံ့စွာငင်ပြီးနောက်အပိုင်းပိုင်းပျက်စီးခဲ့သောမိမကဲ့သို့မဖြစ်ကြကုန်လင်စင်စစ်မူကားအလရှင်မြတ်သည်ဤမိန်တော်ဖြင့်အသင်တို့အားစမ်းသပ်တော်မူခြင်းများပင်ဖြစ်ပေသည်ထိုမှတပါထိုရှင်မြတ်သည်အသင်တို့သဘောကွဲလဲလျက်ရှိကြသည်ကိုကယမရှင်ပြန်ထားသည့်နေ့တွင်အသင်တို့ရှိဝယ်ထင်ရှားစေတော်မူပေမည်တနည်းထိုမှတပါအသင်တို့သည်အကျင့်မိမကဲ့သို့မဖြစ်ကြကုန်လင်ထိုမိမသည်မိမိကိုယ်တိုင်ကြိုးပမ်းအထောက်၍ချီငင်များငင်၏ထို့နောက်မိမိကိုယ်တိုင်ပင်ထိုချီမြင်များကိုအပိုင်းပိုင်းအစားစားပြုလုပ်ဖြစ်စီပြီး၏အုပ်စုတစုသည်အခြားအုပ်စုတစုတဲ့ပုံမူ၍အကျိုးခံစားနိုင်ရန်အတွက်အသင်တို့သည်မိမိတို့၏ကျင့်ဆိုချက်များကိုအချင်းချင်းကိစ္စများတွင်ပရိယေဖြင့်အသုံးပြုကြလေသည်အမှန်မှန်အလရှင်မြတ်သည်ယင်းပရိညင်ဖွဲ့စည်းခြင်းဖြင့်အသင်တို့အားစမ်းသပ်တော်မူပေသည်ထိုမှတပါကယမနေ့တွင်ထိုအရှင်မြတ်သည်အသင်တို့သဘောထားကွဲလဲခဲ့သည့်များကိုအသင်တို့ရှေးမောက်တွင်ထင်ရှားပြတော်မူမည်ဖြစ်သည်စင်စစ်တမူကအကယ်၍သာအလရှင်မြတ်သည်အလိုတော်ရှိတော်မူခဲ့ပါလင်အမှန်ပင်အသင်တို့အားသာသနာဝင်အုပ်စုတစုတည်းပြုလုပ်တော်မူခဲ့ပေမည်တို့ရတွင်အရှင်မြတ်သည်မိမိအလိုမရှိတော်မူသောသူအားလမ်းမ၌ထားရှိတော်မူ၍မိမိအလိုရှိတော်မူသောသူအားတရားလမ်းမှန်သို့ပို့တော်မူလေသည်ထိုမှတပါအသင်တို့သည်မိမိတို့ကျင့်မှုခဲ့သမျှသောအမှုများနှင့်ဆက်လင်း၍အမှန်မုတ်ချစစ်ဆေးမေးမြန်းခြင်းကိုခံကြရပေမည်ထို့ပြင်အသင်တို့သည်မိမိတို့၏ကျင့်ဆိုချက်များကိုမိမိတို့ချင်းချင်းတွင်ပရိယေဝေဝတ်မပြုလုပ်ကြကုန်လင်တို့ဖြစ်လင်အခြားသူတို့၏ဖြေသည်မြဲမြံခိုင်ခံ့ပြီးနောက်ချွတ်ချော်တိမ်မှသွားပေလိမ့်မည်ထို့ပြင်အသင်တို့သည်အလရှင်မြတ်၏လမ်းတော်မှတားဆီးခဲ့ကြသောကြောင့်ဤလောက၌လည်းဘေးဒုက္ခခံစားကြရပေမည်ထိုမှတပါတမလွန်၌လည်းအသင်တို့၌ကြီးကျယ်လာသောပြစ်ဒဏ်သည်တက်ရောက်ပေမည်၎င်းပြင်အသင်တို့သည်အလရှင်မြတ်နှင့်ထားရှိသောပရိညင်ဖြင့်အနည်းငယ်များသောအဖုံးငွေကိုလဲလှယ်ဝယ်ယူခြင်းမပြုကြကုန်လင်အကယ်၍အသင်တို့သည်တိကြပါလင်ဧကန်စင်စစ်အလရှင်မြတ်အထံတော်၌ရှိသောအကျိုးဆုလတ်သည်အသင်တို့အဖို့အကောင်းဆုံးပင်ဖြစ်ချေသည်အသင်တို့ဌာနရှိသောအရာများသည်ကုန်ခန်းသွားမည်သာတည်းတို့ရတွင်အလရှင်မြတ်ဌာန၌ရှိသောအရာတို့မှမူကားရှိရစ်မည့်အရာများပင်ဖြစ်ကုန်သည်ထို့ပြင်ဧကန်မှငါရှင်မြတ်သည်ကြံ့ခိုင်စွာယက်တည်ခဲ့ကြကုန်သောသူတို့အား၎င်းတို့၏အကျိုးကို၎င်းတို့ကျင့်မှုခဲ့ကြကုန်သောကောင်းမြတ်သောကျင့်သီလနှင့်အလျော်ညီစွာပေးဆက်တော်မူပေမည်တနည်းထို့ပြင်မုတ်ချဧကန်ငါရှင်မြတ်သည်ကြံ့ခိုင်စွာယက်တည်ခဲ့ကြသောသူတို့အား၎င်းတို့ပြုကျင့်စီးပူးခဲ့ကြသည်များတဲ့ပုံမကောင်းမွန်သောကုသိုလ်အကျိုးများကိုချီးမြှင့်တော်မူမည်ဖြစ်သည်ကြည်ဂျလာလိုက်စာမျက်နှာ223ဂျမီအူလ်ဘယန်စာမျက်နှာ223မိသူမဆိုယောက်ျားဖြစ်စေမိန်းမဖြစ်စေငုံအမင်ဖြစ်နှင့်ကောင်းမြတ်သောအကျင့်သီလကိုကျင့်မှုစောင့်တည်ခဲ့သော၎င်းပြင်ထိုသူသည်မွန်မြင်သက်ဝင်ယုံကြည်သူလည်းဖြစ်ခဲ့သောမလွဲဧကန်ငါရှင်မြတ်သည်ထိုသူအားတန်ရှင်းစင်ကြယ်သောအသက်ရှင်ကြီးမျိုးဖြင့်အသက်ရှင်စေတော်မူပေမည်ထိုမှတပါမုတ်ချစင်စစ်ငါရှင်မြတ်သည်ထိုသူတို့အား၎င်းတို့၏အကျိုးကို၎င်းတို့ကျင့်မှုစောင့်တည်လျက်ရှိကြကုန်သောကောင်းမြတ်သောအကျင့်သီလနှင့်လျော်ညီစွာပေးဆက်တော်မူပေမည်တနည်း၎င်းတို့ကျင့်မှုခဲ့ရသောအကျင့်သီလများတဲ့ပုံမကောင်းမွန်သောအကျိုးကုသိုလ်ကိုချီးမြှင့်တော်မူမည်ဖြစ်သည်တို့ဖြစ်ပေရအိုနဗီတမန်တော်အသင်သည်ကုရ်အာန်ကျမ်းတော်မြတ်ကိုရွတ်ဖတ်တဲ့ဆဲသောအခါနှင်ထုတ်ခြင်းခံရသောရှိုက်တန်မိစ္ဆာကောင်နောက်ရှက်မှုမှကင်းလွတ်ရန်အလရှင်မြတ်၏အကာအကွယ်ကိုယူပါလေဧကန်စင်စစ်ယင်းရှိုက်တန်မိစ္ဆာကောင်၌အကျင့်သူတို့အပေါ်ဝယ်လုံးဝဩဇာအာဏာမရှိကြထိုသူတို့သည်ဧကန်စင်စစ်ဤမှသက်ဝင်ယုံကြည်၍မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အားယုံကြည်အားထားကြကုန်သောသူတို့အပေါ်၌ရှိုက်တန်မိစ္ဆာကောင်သည်လုံးဝဩဇာအာဏာမရှိကြယင်းရှိုက်တန်မိစ္ဆာကောင်၏ဩဇာအာဏာသည်က၎င်းအားအဆွေခမွန်းဖွဲ့သောသူတို့နှင့်ယင်းရှိုက်တန်မိစ္ဆာကောင်ကြောင့်အခြားအရာများကိုအလရှင်မြတ်နှင့်တွဲဖက်ကိုးကွယ်သောသူတို့အပေါ်၌သာရှိပေသည်၎င်းပြင်ငါရှင်မြတ်သည်အာရတော်တစ်ပိုက်ကိုအာရတော်တစ်ပိုက်နေရာတွင်ပြောင်းလဲတော်မူသောအခါအမှန်စင်စစ်အလရှင်မြတ်သည်မိမိချပေးတော်မူသောအမိန့်ပညတ်တော်ကိုအတိတော်မူဆုံးပင်ဖြစ်တော်မူ၏ယင်းကာဖေသွေးပြီးညှင်းပယ်သောသူတို့ကအသင်သည်ကြံဖန်လီစေသူမျှသာဖြစ်သည်ဟုပြောဆိုကြကုန်၏ထို့သောအလင်းမဟုတ်စင်စစ်မှာက၎င်းတို့နှင့်အများဆုံးသောသူတို့သည်မသိနားမလည်ကြပေ
အိုနဗီတမန်တော်အသင်သည်၎င်းတို့အားဤသို့ပြောဆိုဖြေကြားပါလေထိုအာယတ်တော်ကိုရူဟူလ်ကုဒုစ်ကောင်းကင်တမန်ဂျေဘရာအီသည်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ထံတော်မှမော်မြင်သက်ဝင်ယုံကြည်သူတို့အားတည်တံ့ခိုင်မြဲစေခြင်းက၎င်းမွတ်စလင်အမိန့်တော်ကိုလိုက်နာသူတို့အဖို့တရားလမ်းညွှန်အဖြစ်၎င်းတည်င်းကောင်းအဖြစ်၎င်းတိကျမှန်ကန်စွာချပေးခဲ့လေသည်၎င်းပြင်ဧကန်စင်စစ်၎င်းတို့သည်ထိုနဗီတမန်တော်မိုဟမ္မဒ်အားလူတစ်ယောက်ကတင်ကြားပို့ချ၍ပေးသည်ဟုပြောဆိုကြသည်ကိုဧကန်မလဲငါရှင်မြတ်သည်ကောင်းသာသိရှိတော်မူပေသည်စင်စစ်၎င်းတို့ဆောင်းမြောင်းရည်ညွှန်းပြောဆိုကြကုန်သောသူ၏ဘာသာစကားမှမူနိုင်ငံခြားဘာသာစကားပင်ဖြစ်ပေသည်တို့ရရင်ဤအာယတ်တော်တွင်မူကားရှင်းလင်းပြည့်သောအာရဗီဘာသာစကားပင်ဖြစ်လေသည်ဧကန်စင်စစ်အကျဉ်သူတို့သည်အလ္လာဟ်ရှင်မြတ်၏အာယတ်တော်များကိုမယုံကြည်ကြပေ၎င်းတို့အားအလ္လာဟ်ရှင်မြတ်သည်တရားလမ်းမှန်ကိုပြတော်မူမည်မဟုတ်ပေထိုမှတပါယင်းတို့၌ပြင်းပြနာကျင်ပွဲဖြစ်သောပြစ်ဒဏ်သည်လည်းရှိကြအံ့တည်းအလ္လာဟ်ရှင်မြတ်၏အာယတ်တော်များကိုမယုံကြည်သောသူတို့သည်သာလျှင်မှုသားကိုကြံဖန်လီဆယ်၍ပြောဆိုကြကုန်၏ထိုမှတပါ၎င်းတို့သည်သာမှုသားဝါဒီများဖြစ်ကြကုန်တည်းမည်သူမဆိုမိမိအီမန်သက်ဝင်ယုံကြည်ပြီးနောက်အလ္လာဟ်ရှင်မြတ်အားသွေးပြီးညှင်းပယ်သွားခဲ့ပါလျှင်အကယ်၍အကျဉ်သူသည်အနိုင်ထက်ပြုမှုခြင်းခံရ၍၎င်း၏စိတ်နှလုံးမှာအီမန်သက်ဝင်ယုံကြည်မှုနှင့်ပင်နှစ်သိမ့်ကျဉ်းနှံ့လျက်ရှိခဲ့သော၎င်း၌အပြစ်မရှိကြတို့အရင်အကျဉ်သူ၏စိတ်နှလုံးသည်ကာဖေသွေးပြီးညှင်းပယ်မှု၌ပင်မွေးလျော်ခဲ့ပါလျှင်အကျဉ်သူသည်စိတ်နှလုံးကြည်ပြူစွာနှင့်ကာဖေသွေးပြီးညှင်းပယ်မှုကိုလက်ခံခဲ့ပါလျှင်ထိုကဲ့သို့သောသူတို့အပေါ်၌အလ္လာဟ်ရှင်မြတ်ထံတော်မှအမျက်တော်သည်ကြားရောက်ပေမည်ထိုမှတပါ၎င်းတို့၌ကြီးလေးသောပြစ်ဒဏ်သည်လည်းရှိကျိန်သည်သာတည်းဤသို့အမျက်တော်နှင့်ပြစ်ဒဏ်ခံရခြင်းသည်က၎င်းတို့သည်လောကီဘဝကိုနောင်တမလွန်ဘဝတည်းသာ၍နှစ်သက်သဘောကျခဲ့ကြသောကြောင့်တည်းအမှန်စင်စစ်တော်ကအလ္လာဟ်ရှင်မြတ်သည်ကာဖေသေပြီးညှင်းပယ်ကြကုန်သောသူတို့ကိုတရားလမ်းမှန်ပြတော်မူသည်မဟုတ်ပေဤသူများတွင်အကျဉ်သူများသည်အလ္လာဟ်ရှင်မြတ်သည်ထိုသူတို့၏စိတ်နှလုံးများအပေါ်၌၎င်းနားများအပေါ်၌၎င်းမျက်စိများအပေါ်၌၎င်းတစိတ်ခတ်နှိပ်တော်မူခဲ့လေသည်ထိုမှတပါဤသူများပင်လောကီဘဝ၌ပျော်မြူးလက်တမလွန်ဘဝကိုလှစ်လူရှုနေကြသူများဖြစ်ကြကုန်သတည်းဧကန်စင်စစ်၎င်းတို့သည်နောင်တမလွန်ဘဝတွင်နစ်နာဆုံးရှုံးသူများဖြစ်ကြရမည်မှာမလွဲမရှောင်သာသောကိစ္စပင်ဖြစ်ပေသည်ထို့နောက်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အကျဉ်သူတို့အဖို့ထိုသူတို့သည်စမ်းသပ်ခြင်းကိုခံကြရပြီးနောက်ရွှေ့ပြောင်းနေထိုင်ခဲ့ကြ၏၎င်းပြင်ထိုသူများသည်သက်ဆွံ့ကြိုးပမ်းဆောင်ရွက်ခဲ့ကြကုန်၏၎င်းပြင်ထိုသူများသည်ချုပ်တီးသီးခံခဲ့ကြကုန်၏မုတ်ချအမှန်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ယင်းကိစ္စများ၏နောက်တွင်အမှန်ပင်အလွန်တရာလွန်ငင်းချသာဝင်ပေးတော်မူသောအရှင်အလွန်တရာသနာကျင်နာညှာတာတော်မူသောအရှင်မြတ်ဖြစ်တော်မူပေတည်းဤကြိုးပြစ်ပေးခြင်းသည်အကျဉ်နေ့တွင်ဖြစ်ပေမည်ထိုနေ့တွင်လူတိုင်းသည်မိမိဘက်မှသာလျှင်မိမိကိုယ်ကိုကာဝေးရသာလျှင်ငင်းခုန်ပြောဆိုလျက်လာပေမည်ထိုမှတပါလူတိုင်းသည်မိမိကျင့်မှုခဲ့သောအကျင့်မှုများ၏အကျိုးပြစ်ကိုအပြည့်အစုံပေးခြင်းကိုခံရပေမည်အမှန်စင်စစ်၎င်းတို့သည်မတရားပြုလုပ်ခြင်းကိုလုံးဝခံကြရမည်မဟုတ်ပေ၎င်းပြင်အလ္လာဟ်ရှင်မြတ်သည်ရွာတရွာနှင့်ဆက်လင်း၍ပုံဆောင်ချက်တရားကိုခိုင်းနှိုင်းတော်မူလေသည်ထိုရွာသူရွာသားတို့သည်ဘေးရန်ကင်းကျင်းလျက်နှစ်သိမ့်ပျော်ရွှင်စွာရှိခဲ့ကြကုန်သည်ယင်းရွာသူရွာသားထံသို့ယင်းရွာသူရွာသားတို့၏စားနပ်ရိက္ခာသည်နေရာတိုင်းမှာဖောတည်စွာရောက်ရှိလျက်ရှိလေသည်တို့ရရင်ယင်းရွာသူရွာသားတို့ကအလ္လာဟ်ရှင်မြတ်ကျေးဇူးတော်ကိုညှင်းပယ်ခဲ့ကြလေသည်တို့ဖြစ်ပေရာအလ္လာဟ်ရှင်မြတ်သည်ထိုရွာသူရွာသားတို့အားထိုသူတို့၏အကျင့်မှုတို့ကြောင့်စာလောင်မှုကို၎င်းကြောက်ရွံ့ထိတ်လန့်မှုကို၎င်းမိဆန်းစေတော်မူခဲ့ပေသည်ထိုမှတပါမလွဲဧကန်၎င်းတို့ထံ၎င်းတို့နောက်မှပင်ရसूလ်တမန်တော်တစ်ပါးသည်ရောက်ရှိခဲ့လေသည်တို့ရရင်၎င်းတို့သည်ယင်းရसूလ်တမန်တော်အားမဟုတ်မမှန်ဟုညှင်းပယ်ခဲ့ကြလေသည်တို့ဖြစ်ပေရန်ပြစ်ဒဏ်သည်၎င်းတို့အား၎င်းတို့မတရားသောသူများဖြစ်နေကြသည်ဖန်ဆီးကွပ်မျက်ခဲ့လေသည်တို့ဖြစ်ပေရာအသင်တို့သည်မိမိတို့အားအလ္လာဟ်ရှင်မြတ်ကချီးမြှင့်ပေးသနာတော်မူသောအရာများနှင့်တန်ရှင်းစင်ကြယ်သောစားသုံးခွင့်ပြုတော်မူသောအရာများကိုစားသုံးကြလေကုန်ထိုမှတပါအသင်တို့သည်အလ္လာဟ်ရှင်မြတ်ကိုသာခါဝိတ်ကိုးဝယ်ကြပါလျှင်ထိုအရှင်မြတ်၏ကျေးဇူးတော်နှင့်ဆက်လင်း၍ကျေးဇူးတင်ရှိကြလေကုန်ထိုအရှင်မြတ်သည်အသေးကောင်များယိုစီးသောသွေးဝက်လိမ့်ဆန်၏အသားနှင့်အလ္လာဟ်ရှင်မြတ်မှတပါအခြားကိုယေရှုသောတာတလှိဖြတ်ထားသောအရာများကိုသာလျှင်ဟရန်ဟုမြစ်တားထားတော်မူခဲ့လေသည်
တို့တားမြစ်ထားတော်မူသောညာလဲမလွဲမရှောင်သာအောင်အကြတိတွေ့ကြုံနေရသောသူတို့သည်တားမြစ်ထားသောအာဟာရကိုခုံမင်တမ်းမဲ့သူမဟုတ်၍၎င်းအစားကျူးသူမဟုတ်၍၎င်းအသက်မသေးယုံများစားသုံးခဲ့ပါလျင်ဧကံမလွဲအလရှင်မြတ်သည်အထူးချမ်းသာခွင့်ပေးသနာမူသောအရှင်အထူးသနာကျင်နာတော်မူသောအရှင်ဖြစ်တော်မူပေတည်းထိုမှတပါအသင်တို့သည်မိမိတို့၏နှုတ်ရှာများကမှုသားကိုပြောဆိုပြဋ္ဌာန်းခဲ့သောကြောင့်ဤကဟလာခွင့်ပြုထားသောအရာဖြစ်သည်ဤကဟာရမ်တားမြစ်ထားသောအရာဖြစ်သည်ဟုမပြောဆိုကြကုန်လျင်ထိုသို့ပြောဆိုလျင်အသင်တို့သည်အလရှင်မြတ်အပေါ်၌မှုသားကိုလီဆယ်ဆွဆွဲခဲ့ကြသည်သာဖြစ်ပေမည်ဧကံစစ်စစ်အလရှင်မြတ်အပေါ်၌မှုသားကိုလီဆယ်ဆွဆွဲသောသူတို့သည်အောင်မြင်ကြမည်မဟုတ်ပေအနည်းငယ်များအကျိုးခံစားမှုပင်ဖြစ်ပေသည်၎င်းပြင်ထိုသူတို့၌ပြင်းပြနာကျင်ပွဲဖြစ်သောအပြစ်ဒဏ်လည်းရှိပေမည်ထို့အပြင်ငါရှင်မြတ်သည်ယဟူဒီဖြစ်ခဲ့သောသူတို့အပေါ်၌အသင်အားငါရှင်မြတ်ယခင်ရထုတ်ဖော်မိန့်ကြားတော်မူခဲ့သောအရာများကိုဟရမ်ဝေမြစ်တားတော်မူခဲ့လေသည်စင်သစ်တော်ကငါရှင်မြတ်သည်၎င်းတို့အားနှိမ့်ဆက်ကလူပြုခဲ့သည်မဟုတ်ပေတို့ရတွင်၎င်းတို့ကိုယ်တိုင်မိမိတို့ကိုယ်များကိုနှိမ့်ဆက်ကလူပြုလျက်ရှိခဲ့ကြကုန်သည်ထို့နောက်ဧကံစင်စစ်အသင်အဖန်ဆင်းမွေးမိတော်မူသောအရှင်မြတ်သည်အကျဉ်သူတို့အဖို့၎င်းတို့သည်အသိပညာကင်းမဲ့သောကြောင့်မကောင်းမှုကိုကျင့်မှုခဲ့ကြကုန်၏ထို့နောက်၎င်းတို့သည်ဝင်ချတောင်းပန်ခဲ့ကြကုန်၏ထို့ပြင်၎င်းတို့သည်မိမိတို့အခြေအနေကိုလည်းပြုပြင်ခဲ့ကြကုန်၏ဧကံမလဲအသင်အဖန်ဆင်းမွေးမိတော်မူသောအရှင်မြတ်သည်ထိုသူတို့ဝင်ချတောင်းပန်ပြီးနောက်အလွန်တရာလွန်ငင်းချသာဝင့်ပေးသနာတော်မူသောအရှင်အလွန်တရာသနာကျင်နာညှတာတော်မူသောအရှင်ဖြစ်တော်မူပေတည်းမချွတ်မလဲနဗီတမန်တော်ဣဗရာဟင်သည်အလွန်အထူးယူလိုက်သောရှေ့ဆောင်ရှေ့ရက်အလရှင်မြတ်၏အမိန့်တော်များကိုတသိမတိန်လိုက်နာသူတစိတ်တီးတလက်တီးဖြောင်းမတ်တည်ကြည်သူဖြစ်ခဲ့လေသည်ထို့ပြင်ယင်းနဗီတမန်တော်ဣဗရာဟင်သည်မွန်ရှရစ်တစုံတရာဟုအလရှင်မြတ်နှင့်တွဲဖက်နှိုင်းရှင်ကိုးကွယ်သူတို့အနက်မှမဖြစ်ခဲ့ကြထိုအရှင်မြတ်ကျေးဇူးတော်များကိုအလွန်သိတတ်၍ကျေးဇူးတင်ရှိသူဖြစ်ခဲ့၏ထိုအရှင်မြတ်သည်ယင်းနဗီတမန်တော်ဣဗရာဟင်အားရွေးချယ်တော်မူ၍ဖြောင်းမတ်မှန်ကန်သောတရားလမ်းသို့လည်းပို့ဆောင်တော်မူခဲ့လေသည်ထိုမှတပါငါအရှင်မြတ်သည်ထိုနဗီတမန်တော်ဣဗရာဟင်အားဤမျက်မှောက်လောက၌၎င်းကောင်းမြတ်ခြင်းကိုချီးမြှင့်တော်မူခဲ့၏ထို့ပြင်ဧကံစင်စစ်ယင်းနဗီတမန်တော်ဣဗရာဟင်သည်တမလွန်၌လည်းအမှန်မင်သူတော်စင်တို့အနက်မှဖြစ်ရန်တည်းထို့သောငါရှင်မြတ်သည်အသင်တို့ထံသို့နဗီတမန်တော်ဣဗရာဟင်လမ်းစဉ်ကိုလိုက်နာပါလေဟုအမိန့်တော်ချမှတ်တော်မူခဲ့လေသည်အမှန်စင်စစ်ယင်းနဗီတမန်တော်ဣဗရာဟင်သည်ဖြောင်းမတ်တည်ကြည်သူဖြစ်ခဲ့၏၎င်းပြင်မူရှရစ်တစုံတရာကိုအလရှင်မြတ်နှင့်တွဲဖက်နှိုင်းရှင်ကိုးကွယ်သူတို့နဲ့မှလည်းမဖြစ်ခဲ့ကြစပတ်ဥပုံနေ့ကိုယိုသေးလေးစားရန်အမိန့်တော်သည်ထိုစပတ်ဥပုံနေ့နှင့်ဆက်လင်း၍သဘောထားကွဲလဲခဲ့ကြကုန်သောသူတို့အပေါ်၌သာလျှင်အတည်ပြုလုပ်ခဲ့ခံခဲ့ရလေသည်၎င်းပြင်ဧကံအမှန်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ကိယမတ်ရှင်ပြန်ထားမည့်နေ့တွင်၎င်းတို့သဘောကွဲလဲလျက်ရှိခဲ့ကြသောအရာနှင့်ဆက်လင်း၍အမှန်ပင်စီရင်ဆုံးဖြတ်တော်မူအံ့တည်းအိုနဗီတမန်တော်အသင်သည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်၏လမ်းတော်သို့လူတို့အားဉာဏ်ပညာနှင့်၎င်းကောင်းမြတ်သောဆုံးမဩဝါဒနှင့်၎င်းဖိတ်ခေါ်ပါလေထိုမှတပါအသင်သည်၎င်းအားအကောင်းဆုံးနည်းဖြင့်အခြေအတင်ပြောဆိုပါလေဧကံမလဲအသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ပင်ထိုအရှင်မြတ်၏လမ်းတော်မှတိမ်လွဲခဲ့သောသူအားအတိဆုံးပင်ဖြစ်တော်မူပေသည်ထိုနည်းတူသာထိုအရှင်မြတ်သည်ပင်တရားလမ်းမှန်ကိုရရှိကြကုန်သောသူတို့အားလည်းအတိဆုံးဖြစ်တော်မူကြသည်၎င်းပြင်အကယ်၍အသင်တို့သည်တုံ့ပြန်လက်စားချေလိုခဲ့ကြသည်ရှိသောမိမိတို့ဒုက္ခပေးခြင်းခံရသည်နှင့်အညီညီတူညီမျှပင်တုံ့ပြန်လက်စားချေကြလေကုန်တို့ရာတွင်အကယ်၍အသင်တို့သည်တိခံခဲ့ကြလျင်ဧကံမလဲယင်းတိခံမှုသည်ခန္တီတရားထားရှိသူတို့အဖို့အကောင်းဆုံးပါသည်တို့ရာတွင်အိုနဗီတမန်တော်အသင်သည်တိခံမြဲတိခံလျက်ပင်ရှိပါလေစင်စစ်အသင်၏တိခံမှုသည်အလရှင်မြတ်၏အကူအညီကြောင့်ပင်ဖြစ်ပေသည်ထို့ပြင်အသင်သည်၎င်းတို့အတွက်ပူဆွေးခြင်းမရှိပါလေနှင့်ထိုမှတပါအသင်သည်၎င်းတို့လက်ဝက်ကြံစီမှုများကြောင့်စိတ်ဆင်းရဲခြင်းလည်းမရှိပါလေနှင့်ဧကံမလဲအလရှင်မြတ်သည်ပြစ်မှုဒုစရိုက်များမှကျင်ဆောင်ကုန်သောသူတို့နှင့်အတူ၎င်းကောင်းမြတ်သောအကျင့်သီလကိုကျင့်မှုကြကုန်သောသူတို့နှင့်အတူ၎င်းရှိတော်မူပေတည်း